မင်္ဂလာပါစက်ထမတန်းအနုပညာပကြီးတင်ယိုသစ်မှကြိုဆိုပါရစေ။သင်ငန်းစာအမှတ်15ဒုထည်များဖြင့်အဆောက်အအုံများစုပေါင်းဖန်တီးခြင်းသင်ငန်းစာရည်ရွယ်ချက်ဒီသင်ငန်းစာကတော့ဒုရယ်ရှိသောစက္ကူဘူးကွန်အမျိုးမျိုးဖြင့်ပြုလုပ်ထားတဲ့အဆောက်အအုံများစုပေါင်း၍မြို့ပြရှုခင်းတစ်ခုဖန်တီးတတ်ရန်ပြုလုပ်ထားတဲ့မြို့ပြရှုခင်းကိုမိကဲသို့စဉ်စားပြုလုပ်ခဲ့ကြောင်းကိုပြန်လည်ရှင်းပြတတ်ရန်ကိုရည်ရွယ်ပါသည်သင်ငန်းစာအတွက်လိုအပ်သောသင်ထောက်ကူပစ္စည်းများဒီသင်ငန်းစာအတွက်လိုအပ်တဲ့သင်ထောက်ကူပစ္စည်းတွေကတော့စာရွက်ခဲတန်းစုပ်တန်းခဲပြက်ပေတန်းရေစေးရေစေးဆက်ခွက်စတန်ဆေးရန်ခွက်နဲ့ကက်ကြီးတို့လိုအပ်ပါတယ်ရောင်စုံချေထားသောကဘာတလွားမှအိမ်များသားတို့သမီးတို့ပုံမှန်ပြထားတဲ့အတိုင်းသားတို့သမီးတို့ပတ်ဝန်းကျင်မှာရှိတဲ့အိမ်တွေအဆောက်အဦတွေစာသင်ကျောင်းတွေဒါမှမဟုတ်ကဘာတလွားမှာရှိတဲ့အိမ်တွေစောက်လုပ်ပြီးစီးတဲ့အခါမှာလှပဖို့အတွက်ဆေးရောင်တွေကိုခြေတကြတာကိုသားတို့သမီးတို့တွေ့မြင်ရမှာပဲဖြစ်ပါတယ်အဲ့ဒီအခါမှာဆရာမတို့ဒီသင်ငန်းစာမှာဆိုလို့ရှိရင်ဒုရယ်ရှိတဲ့စက္ကူဘူးကွန်နေနဲ့အဆောက်အဦတွေဆောက်လုပ်ပြီးစီးတဲ့အခါမှာသားတို့သမီးတို့ပတ်ဝန်းကျင်မှာကဘာတလွားမှာမြင်ခဲ့ရတဲ့ပုံတွေအတိုင်းဈေးရောင်စုံလေးတွေကိုခြေတားကြရမှာပဲဖြစ်ပါတယ်အဆောက်အအုံများပြုလုပ်ခြင်းဒီသင်ငန်းစာဟာဒုရယ်များဖြင့်အဆောက်အအုံများစုပေါင်းပြီးဖန်တီးခြင်းသင်ငန်းစာဖြစ်တဲ့အတွေ့သားတို့သမီးတို့ပထမဦးစွာသားတို့သမီးတို့ပတ်ဝန်းကျင်မှာရှိတဲ့အသုံးပြုပြီးသားဒါမှမဟုတ်ရင်စွန့်ပစ်ထားတဲ့စက္ကူဘူးကွန်တွေဒုရယ်ရှိတဲ့စက္ကူဘူးတွေကိုလိုအပ်ပါမယ်စက္ကူဘူးတွေမရှိခဲ့ရင်သားတို့သမီးတို့မှာရှိတဲ့စက္ကူတွေကတ်ထူစက္ကူတွေနဲ့ဒုရယ်ရှိပုံသဏ္ဍာန်တွေကိုဥစွာဖန်တီးရပါမယ်ဖန်တီးပြီးတဲ့အခါမှာဆိုရင်ဆရာမတို့နေအိမ်အဆောက်အအုံပုံစံငယ်လေးတွေကိုဆက်လက်ဖန်တီးရပါမယ်ဖန်တီးပြီးပြီဆိုရင်တော့သားတို့သမီးတို့ကိုရှေ့မှာရှင်းပြခဲ့တဲ့အတိုင်းသားတို့သမီးတို့ပတ်ဝန်းကျင်မှာရှိတဲ့နေအိမ်တွေအဆောက်အအုံတွေစာသင်ကျောင်းတွေကဘာတလွားကအိမ်တွေစောက်လို့ပြီးစီးတဲ့အခါမှာဆိုရင်လှပအောင်ဆေးရောင်စုံချေတကြတာကိုသားတို့သမီးတို့သိရှိခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်မို့သားတို့သမီးတို့စောစောကဖန်တီးပြုလုပ်ခဲ့ကြတဲ့အဆောက်အအုံလေးတွေကိုရောင်စုံဆေးလေးတွေနဲ့ချေတကြရမှာပဲဖြစ်ပါတယ်။ချေတလို့ပြီးပြီဆိုရင်တော့သားတို့သမီးတို့စိတ်တိုင်းကြစိတ်ကူးတဲ့အရှိတဲ့အတိုင်းအဆောက်အအုံတွေကိုစက္ကူကပ်ပြားပေါ်မှာစုပေါင်းနေရာချထားပြီးတော့မြို့ပြရှုခင်းလေးတစ်ခုကိုဖန်တီးနိုင်မှာပဲဖြစ်ပါတယ်။နေအိမ်အဆောက်အအုံလေးတွေနမူနာပုံစံငယ်လေးကိုဖန်တီးပြုလုပ်သိရှိနိုင်မှုအတွေ့ဗီဒီယိုကနေတစ်ဆင့်ဆက်လက်လေ့လာကြည့်ကြရအောင်ပါ။ဒီသင်ခန်းစာကတော့ဒုထည်များဖြင့်အဆောက်အအုံများစုပေါင်းဖန်တီးခြင်းသင်ခန်းစာဖြစ်ပါတယ်။ဒုထည်များဖြင့်အဆောက်အအုံများစုပေါင်းဖန်တီးခြင်းကိုသားတို့သမီးတို့ဘယ်လိုနားလည်ပါလဲ။ရခိုင်သင်္ကန်းစာများမှာသားတို့သမီးတို့ကိုဒုရယ်တွေအကြောင်းလေ့လာသိရှိခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မို့ဒီသင်္ကန်းစာမှာဆိုလို့ရှိရင်ဒုရယ်ပုံသဏ္ဍာန်ရှိတဲ့စက္ကူဘူးခုတွေနဲ့အဆောက်အအုံတွေဖန်တီးကြရမှာဖြစ်ပါတယ်ဒုရယ်ပုံသဏ္ဍာန်ရှိတဲ့စက္ကူဘူးခုတွေကိုသားတို့သမီးတို့ဘယ်လိုရရှိနိုင်လဲသားတို့သမီးတို့ပတ်ဝန်းကျင်မှာအသုံးပြုပြီးသားစွန့်ပစ်ထားတဲ့စက္ကူဘူးခုတွေဒါမှမဟုတ်ရိုးရိုးစက္ကူတွေ
ကထုဆက်ကူတွေကိုဖြတ်တောက်ပြီးတော့ဒုတဲ့ပေါ်စံန်ရှိတဲ့ဆက်ကူဘူးခွန်တွေပြုတ်လုပ်ပြီးအဆောင်တွေဖန်တီးကြမှာဖြစ်ပါတယ်ဒီသင်္ကန်းစာကိုမစခင်လွယ်တဲ့ပစ္စည်းတွေကတော့ဒီကလွယ်တဲ့ကထုပြီးကာလာပေပါကကြီးဒါကောဆေးအောင်များခြေသားနိုင်ဖို့အတွက်ရေစေးစောက်တန်စီစီကွက်တို့လိုအပ်မှာဖြစ်ပါတယ်ဒါဆိုရင်ဆရာတို့ဒီသင်္ကန်းစာကိုစလိုက်ကြရအောင်ရွေးတဲ့ပစ္စည်းတွေတည်သွားပြီဆိုတော့ဆရာတို့ဒီသင်္ကန်းစာကိုလက်တွေ့လှုပ်လိုက်ကြရအောင်ပထမဦးဆုံးကတ္ထုစက္ကူကတ္ထုစက္ကူကို၄တော့ပုံတံဖြစ်အောင်ဆရာလုပ်ယူလိုက်မယ အိမ်လေးတွေဇေရဘုဒ္ဓံရှိရဲ့အိမ်လေးတွေဆရာတို့တစ်ထပ်ပြီးတစ်ထပ်နှစ်ထပ်အိမ်လေးတွေတစ်ထပ်အိမ်လေးတွေလိုသလိုဆောက်လုပ်ကြမယ
အဲ့ဒီကနှစ်ထပ်လေးဖြစ်သွားပြီပြီးတဲ့အခါမှာတော့ဆရာတို့အမိုးလေးတက်မယ်โอเคဒါဆရာတို့နှစ်ထပ်လေးဖြစ်သွားပြီကိုပြထားတဲ့အိမ်လေးတွေလုပ်ပြီးသွားပြီဆိုရင်တော့ဒါတို့သမီးတို့စိတ်ကြိုက်လမ်းလေးတရားလေးတွေဒါတို့စိတ်ကြိုက်ဘုံဖော်နိုင်မှာဖြစ်ပါတယ်အဲ့တော့ဒါတို့သမီးတို့အိမ်လေးတွေလုပ်ပြီးသွားပြီဆိုရင်တော့ဒါတို့သမီးတို့ပဝေးချင်းမှာရှိတဲ့အိမ်လေးတွေအစာဦးတွေစာသင်ကျောင်းတွေမှာဆိုလို့ရှိရင်ဆောက်လုပ်ပြီးစီးတဲ့အခါမှာလှပဖို့အတွက်ဘာလုပ်ကြလဲဆိုတော့စေးအောင်လေးခြေလေးနယံလေးစေးတုတ်တယ်ဒါကြောင့်ဆရာတို့အခုလိုမျိုးဒီစက်ကူဘူးခုံလေးနဲ့ကတ္ထုစက်ကူလေးနဲ့အိမ်လေးဆောက်လုပ်ပြီးတဲ့အခါမှာဆိုလို့ရှိရင်ဆရာတို့ဒီစေးအောင်လေးပေါ့နော်စေးအောင်လေးခြေကြရမယ်အဲ့တော့ခြေဖို့အတွက်ဘာလိုရလဲဆိုတော့ဆရာဆောစောပြောထားရဲ့စေးရဲ့စုတ်တန်ရဲ့ဒီစေးခွက်ကလွယ်ပါမယ်ဒါဆိုရင်ဆရာတို့ဆောင်းတစ်မျိုးစီနဲ့လှပတဲ့အိမ်ငယ်လေးတွေကိုရရှိသွားမှာဖြစ်ပါတယ်။ဆရာအဆောက်အအုံနမူနာပုံစံလေးတွေဖန်တီးပြုလုပ်ပြီးသွားပြီဆိုတော့ဒါတို့သမီးတို့စိတ်ကြိုက်အဆောက်အအုံတွေဖန်တီးပြီးအရောက်သွေးစုံတွေလှတဲ့လှပတန်ရှင်းတဲ့မျိုးပြအဆောက်အအုံလေးတွေကိုပုံဖော်နိုင်ကြမှာဖြစ်ပါတယ်။စစ်စေးမှုရလည်းများဒါတို့သမီးတို့အနေနဲ့ဒီသင်ငန်းစာကိုလေ့လာသင်ယူပြီးတဲ့အခါမှာဒုရေရှိတဲ့စက္ကူဘူးကွန်အမျိုးမျိုးနဲ့ပြုလုပ်ထားတဲ့အဆောက်အအုံတွေကိုစုပေါင်းပြီးဒါတို့သမီးတို့စိတ်ကူးတဲ့ကစိတ်ကူးစိတ်တန်းလေးတွေအတိုင်းမျိုးပြရှုခင်းလေးတစ်ခုကိုဖန်တီးတတ်သွားမှာပဲဖြစ်ပါတယ်
ဒီလိုဖန်တီးပြီးပြီဆိုလို့ရှိရင်တော့သားတို့သမီးတို့ပြုလုပ်ထားတဲ့မျိုးပြရှုခင်းကိုဘလို့စိတ်ကူးပြီးဘလို့စဉ်းစားလှုပ်ဆောင်ခဲ့တယ်ဆိုတဲ့အကြောင်းကိုမိမိတို့ကိုယ်တိုင်ရှင်းပြတတ်သွားမှာပဲဖြစ်ပါတယ်။